ဟဲဝီယန်ရဲ့ဇုံမတူခြင်းလို့ပြင်ရင်းနဲ့မျက်နှာအရှိအကြီးဖြစ်သွားတဲ့ဇေယျထက်ရိသက်ကြံလုံးမဲမင်္ဂလာပါရှင်ကျမတို့ရဲ့ဆယ်လင်းအစိုက်တာပေ့ချ်ကနေပြန်လဲကြိုဆိုလိုက်ပါရစေယျထက်နဲ့ဟဲဝီယန်ဆိုတာကတော့မြန်မာနိုင်ငံရဲ့နာမည်ကျော်မင်းသားကျော်လေးတွေဖြစ်ပါတယ်ရုပ်ရည်ကလည်းချုံမောခန့်ညာတယ်လို့တယောက်ဆောင်အိုက်တင်အရာမှာဆိုရင်လေအတော်လေးကိုပြင်ပြင်ကောင်းမွန်လာ
်ချင်းတူနေတယ်လို့ပြောနေကြတာပါဒီလိုမျိုးရောက်ချင်းတူနေတဲ့အတွက်လူမားတဲ့ကိစ္စတွေလည်းမကြခဏဖြစ်ပွားခဲ့တယ်လို့သိရပါတယ်ဒါကြောင့်မလို့ဇေယျထက်လည်းသူ့ကိုအဲ့လိုမျိုးဟင်းဝင်နဲ့တူနေမှာကိုမကြိုက်တဲ့အတွက်သူ့ရဲ့မျက်နှာကိုခွဲစိတ်ကူးသားမှုတွေပြုလုပ်ခဲ့ပါတော့တယ်ဇေယျထက်တရားသူ့ရဲ့မျက်နှာကိုခဏခဏပြုတ်ပြင်နေရတွေကိုတော့ပရိသတ်ကြီးတို့လည်းသတိထားမိခဲ့ကြမှာပါအရင်ကချောမောလှပပီးသားမျက်နှာလေးတစ်ခုကိုဘာလို့များအခုလိုမျိုးပြုတ်ပြင်ပြီးတော့မလမပဖြစ်အောင်လုပ်ရတာလဲဆိုပြီးတချို့တွေကလည်းတွေးနေခဲ့ကြပါတယ်အဲ့ဒီရဲ့အဖြေကတော့ဇေယျတက်တရားသူ့ရဲ့မျက်နှာကဟင်းဝင်နဲ့တူညီနေတဲ့အတွက်မတူချင်းလို့ပြောင်းလဲလိုက်တာပဲဖြစ်ပါတယ်။ဒါပေမဲ့လည်းဒီလိုမျိုးပြောင်းလဲပြီးတော့ခွဲစိတ်ကူးသားမှုတွေခံယူလိုက်တော့မှပဲဟင်းဝင်နဲ့မတူရောယုံသားမကမျက်နှာကအတော်လေးကိုပုံစိုးပန်းစိုးဖြစ်သွားတယ်ဆိုပြီးတော့ဝေဖန်မှုတွေရရှိနေပါတယ်။ဇေယျထက်ကသူ့ရဲ့ငကိုချောမောနေတဲ့မျက်နှာလေးကိုဘယ်ကိုသွားပြီးတော့ဘလို့ပြုတ်ပြင်လိုက်လဲမသိပေမယ့်အရင်လိုမျိုးကြည့်မကောင်းတော့ပဲအတော်လေးရုပ်ဆိုးသွားခဲ့ပါတယ်အထူးသဖြင့်မျက်နှာကမိန်းကလေးနဲ့တောင်ပိုတူပြီးတော့ဆင်တူသွားခဲ့ပါသေးရင်ဟင်းဝင်ရနဲ့ရုံမတူခြင်းလို့ပြုတ်ပြင်ရင်နဲ့မျက်နှာကမိန်းကလေးနဲ့ဆင်တူသွားတဲ့အဖြစ်ကရရမလို့ငိုရမလို့ဖြစ်နေခဲ့တာဖြစ်ပါတယ်မိန်းကလေးဆန်တဲ့ရုပ်ရည်မျိုးဖြစ်သွားရုံသာမကမျက်နှာကလည်းအတော်လေးကိုရှည်ရှည်မျောမျောနဲ့ဖြစ်သွားတာကိုတွေ့မြင်ခဲ့ရပါတယ်ဒါကြောင့်မလို့ပရိသတ်တွေကလည်းအရင်တုန်းကကြည်ကောင်းနေတဲ့မျက်နှာကိုဘာလို့ရှည်ရှည်မျောမျောကြီးဖြစ်အောင်ပြုပြင်လိုက်ရတာလဲဆိုပြီးသဘောမချဖြစ်နေခဲ့ကြပါရဲ့။ဇေယျထက်ကတော့ဟင်းဝင်နဲ့မတူချင်လို့ပြုပြင်ရင်နဲ့မျက်နှာကအရှည်ကြီးဖြစ်သွားတဲ့အပြင်ကြံတဲ့နေရာတွေကိုလည်းပြုပြင်လိုက်ပုံပေါ်ပါရဲ့။တိတ်မချသေးခင်တုန်းကထွက်ရှိလာခဲ့တဲ့ဇေယျထက်ရဲ့ပုံတွေမှာဆိုရင်မိန်းကလေးဖြစ်အောင်များခွဲစိတ်ပြုပြင်လိုက်သလားလို့ထင်ရလောက်အောင်အထိအတော်လေးကိုမိမဆန်နေခဲ့တာကိုတွေ့မြင်ခဲ့ရပါရဲ့။အရင်တုန်းကတော့ဟင်းဝင်ရနဲ့ရုပ်ချင်းတူလို့ဆိုပြီးအများနဲ့လူမားခံနေရတဲ့ဘဝကနေအခုတော့မိန်းကလေးတွေနဲ့တောင်လူမားခံနေရပြီပဲဖြစ်ပါတယ်ဇေယျထက်နဲ့ဟင်းဝင်ရတို့အတူတကွရိုက်ကူးထားတဲ့ရုပ်ရှင်ဇာတ်ကားကြီးတစ်ခုလည်းရှိသေးတယ်လို့သိရပြီးတော့ဒီလိုမျိုးခွဲစိတ်ပြုပြင်မှုတွေအပြီးမှာတော့သူတို့နှစ်ယောက်ကရုပ်ချင်းလည်းမတူတော့တဲ့အတွက်ဇေယျထက်လည်းပျော်ရွှင်နေလောက်မှာပါဟင်းဝင်ရနဲ့ရုပ်ချင်းမတူချင်တာကြောင့်ခွဲစိတ်ပြုပြင်မှုတွေလုပ်ရင်းနဲ့မျက်နှာကအရှည်ကြီးဖြစ်သွားခဲ့ရတဲ့ဇေယျထက်ရဲ့အဖြစ်အပေါ်ပရိသတ်ကြီးတို့ရဲ့အမြင်ကိုလည်းပြောပြခဲ့ပါအောင်ရှင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်